ဟာလေလုယာဒီနေ့ကျွန်တော်အထူးပြောပြခြင်းတဲ့အရာဒီနေ့ကျွန်တော်ပြောသွားခြင်းတဲ့အရာတော့လူငယ်နဲ့ youth နဲ့ choice ဖြစ်တယ် youth and choice ကျွန်တော်လူငယ်အသက်တာထဲမှာကျွန်တော်အသက်ရှင်ရတဲ့အခါမှာရွေးချယ်မှုတွေအများကြီးရှိပါတယ်ဒီနေ့ဖခင်သခင်ကလူတိုင်းကိုရွေးချယ်ခွင့်ကိုစီပေးထားတယ်ဒီနေ့ဖခင်သခင်ကကျွန်တော်တို့ကိုနော်သူ့ရဲ့ထိန်းချုပ်မှုအောက်မှာပဲနေပါလို့မပြောထားပါဘူးဒီနေ့ဖခင်သခင်ကလူတိုင်းကိုလွတ်လပ်စွာရွေးချယ်ဖို့ရန်အတွက်အခွင့်အရေးပေးထားတယ်ဆိုတော့ကိုကျွန်တော်တို့အားလုံးသိမယ်လို့ကျွန်တော်ယုံကြည်တယ်အဲ့ဒီရွေးချယ်မှုဟာတကယ်ပဲကျွန်တော်တို့ရဲ့ဘဝမှာအရင်ပဲအရေးကြီးပါတယ်လူတယောက်အနေနဲ့နေ့ရက်တိုင်းကျွန်တော်တို့ရဲ့ရွေးချယ်မှုဟာကျွန်တော်တို့ရဲ့အနာဂတ်ကိုအများကြီးထိရောက်မှုရှိတယ်တက်ရောက်မှုရှိတယ်ပုံဖော်တယ်ဆိုတော့ကိုကျွန်တော်တို့သိနိုင်တာဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာဒီနေ့ဒီလေလာစန်ဒီစစ်တမ်းကောက်တဲ့လူတွေကဘာပြောလဲဆိုရင်လူတယောက်ဟာတဲ့မနဲ့အိယာထလာကြတဲ့ကနေပြီးတော့တဲ့မနဲ့အိယာထလာကြတဲ့ကနေပြီးတော့မျက်လုံးနှလုံးဖွင့်လိုက်တာနဲ့ဘာစားမလဲဘာတောက်မလဲเนาะပထမဆုံးအလမ်းမီတယ်ဆိုရင်အလမ်းကိုပိတ်ပြီးပြန်အိတ်မလားဒါမှမဟုတ်ချက်ချင်းထမလားဆိုတဲ့ရွေးချယ်တဲ့အရာတွေအုံနောက်ထက်ကနေရွေးချယ်တဲ့အရာတွေဟာနေ့ရက်တိုင်းမှာတရက်မှာတဲ့လူတယောက်ဟာအနည်းဆုံးအကျင့်ပေါင်း 9,000 မကရွေးချယ်မှုပြုလုပ်တယ်လို့စစ်တမ်းတွေအရာပေါ့เนาะသူတို့ကတတ်မှတ်ထားတယ်တွေးရှိရတယ်ဆိုတော့ကိုပြောပြထားတာဖြစ်တယ်အထူးဖြင့်ကျွန်တော်တို့ရဲ့အသက်တာထဲမှာဘဝမှာအောင်မြင်တဲ့အသက်တာကိုပိုင်ဆိုင်ခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့နေ့ရက်စဉ်တိုင်းရဲ့ရွေးချယ်မှုတွေဟာကျွန်တော်တို့မှန်ကန်နေဖို့လိုတယ်ဖခင်ရဲ့အလိုတော်နဲ့ညီတဲ့အသက်တာရှိဖို့လိုတယ်ဆိုတော့ပြောပြခြင်းနဲ့ဒီနေ့မှလည်းကျွန်တော်နှုတ်ကပတ်တော်နဲ့အညီလူငယ်တွေရဲ့အသက်တာထဲမှာမှန်ကန်တဲ့ရွေးချယ်မှုနဲ့အသက်ရှင်နိုင်ဖို့ရန်အတွက်ကျွန်တော်အနည်းငယ်တိုက်တွန်းခွန်အားပေးခြင်းတာဖြစ်တယ်အာမင်ဟာလေလုယာကျွန်တော်နဲ့အတူနှုတ်ကပတ်တော်တစ်ခုကိုအရင်ဆုံးကျွန်တော်ဖတ်စီခြင်းနဲ့အဲ့ဒါကတော့ဒေသနာကျမ်းအခန်းကြီး7အငယ်9ဖြစ်ပါတယ်ဒေသနာကျမ်းအခန်းကြီး7အငယ်9ကျွန်တော်လည်းတွေ့ပြီဆိုရင်အတူတူဖတ်ရအောင်အချင်းလူပြိုအသက်ပြိုတော့အခါပျော်မွေ့လော့အသက်ပြိုစဉ်ကာလတွင်စိတ်ရှင်လန်းခြင်းရှိလော့ကိုအလိုရှိရာလမ်းနဲ့ကိုညံပြတော်လမ်းတို့လိုက်လို့တို့ရတွင်ထိုအမှုအလုံးစုံတို့ကိုဘုရားခင်စစ်ကြော၍တင့်ကိုအပြစ်ပေးတော်မူမည်ဟုအောက်မေ့လောအာမင်ဟာလေလုယာကျွန်တော်ယုံကြည်တယ်ဒီနှုတ်ကပတ်တော်ကိုကြားတဲ့အခါမှာကျွန်တော်တို့ဝမ်းသာမယ်လို့ကျွန်တော်ယုံကြည်ပါတယ်ဘာဖြစ်လို့လဲဆိုတော့နှုတ်ကပတ်တော်ကပြောထားတယ်အချင်းလူပြောတဲ့အသက်ပြိုတော့အခါမှာပျော်မွေ့ပါတဲ့အာမင်ဒါကျွန်တော်လူငယ်တွေကြားချင်တဲ့စကားပါနော်အိမ်မှာဆိုရင်မိဘတွေကကျွန်တော်တို့ကိုစီကန်းတွေနဲ့ထိမ့်ချုပ်တာရှိကောင်ရှိမယ်ကျွန်တော်တို့အများစုတိတလောက်ဆိုရင်တော့ဟာဖျားဆိုတာပါတာတရားဆိုတာကျွန်တော်တို့ကိုစီကန်းတွေနဲ့မလုံနိုင်အောင်နော်ဘာမှပျော်လို့မရအောင်ထိမ့်ချုပ်ထားရလို့ထင်တယ်မဟုတ်ပါဘူးဖျားတခင်ကကျွန်တော်တို့လူပြိုတွေကိုပျော်ရွှင်ဖို့ဝမ်းမြောက်စွာနဲ့အသက်ရှင်ဖို့ရန်အတွက်အလိုရှိတဲ့ဘုရားဖြစ်ပါတယ်အမြဲတမ်းစိတ်ပင်ပန်းစိတ်ညစ်ပြီးမှတော့စိတ်အလိုမကျဘဲနဲ့အသက်ရှင်စေခြင်းနဲ့ဘုရားမဟုတ်ဘူးဆိုတာကိုကျွန်တော်ဒီဒေသနာကျမ်းကိုဖတ်တဲ့အခါမှာတွေ့ရတာဖြစ်တယ်အာမင်အားလုံးပျော်မယ်လို့ကျွန်တော်ယုံကြည်တယ်ဘယ်နှယောက်ပျော်လဲဟာလေလုယာโอเคကျွန်တော်တို့ဒီနေရာမှာပဲမရက်လိုက်ပါနဲ့เนาะပျော်ပျော်ရွှင်စွာအချင်းလူပြိုအသက်ပြိုတဲ့အခါမှာပျော်မွေ့လို့အသက်ပြိုစဉ်ကာလတွင်စိတ်ရှင်လန်းခြင်းရှိလို့ကိုငံပြတော်လန်းနဲ့ကိုလိုရှိရလမ်းနဲ့ကိုညံပြတော့လမ်းကိုလိုက်ပါတယ်စိတ်ကြိုက်တော့ကိုကြိုက်တဲ့အရာကိုလုပ်လို့ရတယ်ကိုညံပြတဲ့လမ်းကိုလိုက်လို့ရတယ်တနည်းအားဖြင့်ကိုယ့်ရဲ့ passion ဖြစ်တဲ့အရာကိုစိတ်ဝင်စားတဲ့အရာကိုလွတ်လွတ်လပ်လပ်ရွေးချယ်ပြီးတော့အသက်ရှင်လို့ရတယ်လို့နှုတ်ကပတ်တော်ကပြောတယ်ဒါပေမဲ့ဒီနေရာမှာမရက်လိုက်ပါနဲ့ဆက်ပြီးတော့ဖတ်စေချင်တယ်တို့ရတွင်တို့ရတွင်ထုံမှုအလုံးစုံကိုဖျားတခင်စစ်ကြော၍တင့်ကိုအပြစ်ပေးတော်မူမည်ဟုအောက်မေ့လောအကေဘေးမှာကိုနဲ့အတူတူကြည့်နေတဲ့တငယ်ချင်းရှိတယ်ဆိုရင်လက်တို့ပြီးတော့ပြောလိုက်ပါတငယ်ချင်းမင်းလှုပ်တဲ့အရာတွေအတွက်ဘုရားခင်စစ်ကြောပြီးအပြစ်ပေးမယ်ဆိုတာလေတတိယလို့ပြောဟာလေလုယာအာမင်ဒီနေ့ဂျင်စီလူငယ်တွေကိုအတိပေးခြင်းနဲ့ကျွန်တော်ပျော်လို့ရပါတယ်ဘုရားခင်ကလွတ်လပ်စွာပျော်ခွင့်ပေးတယ်ရွေးချယ်ခွင့်ပေးတယ်အသက်ရှင်ခွင့်ပေးတယ်ဒါပေမဲ့အဲ့ဒီရွေးချယ်မှုတွေအားလုံးရဲ့ရလက်အကျိုးအဆက်ကျွန်တော်တို့ကိုဘုရားခင်ကစီရင်လိမ့်မယ်တင်ကောင်းတာရွေးချယ်ခဲ့တဲ့အရာတွေအတွက်ဘုရားခင်ကတင့်အတွက်ကောင်းကြီးမင်္ဂလာကိုပေးမှာဖြစ်တယ်။တင်မကောင်းတာရွေးချယ်ခဲ့တဲ့အတွက်လည်းအဲ့ဒီအရာတွေလည်းအကျိုးအပြစ်တွေတင်ခံစားရမှာဖြစ်တယ်။အာမင်။ကျွန်တော်လည်းငငယ်တုန်းကထင်တယ်။ကျွန်တော်တို့လူငယ်တွေဆိုတာဆန္ဒအများကြီးရှိတယ်လှုပ်ချင်တဲ့စိတ်ဆန္ဒတွေအများကြီးရှိတယ်ပေါ့နော်။ကျွန်တော်လည်းငငယ်တုန်းကဆိုရင်ဆလိတ်တောက်တာအရက်တောက်တာလောက်ကိုအပြစ်ဖြစ်တယ်လို့မထင်ဘူး။
ြောတော့ပြောတယ်ဘလို့ပြောလဲဆိုတော့ဖျားမကြိုက်တာမလုပ်ဘူးကျွန်တော်ကြိုက်တာပဲကျွန်တော်လုပ်တယ်လို့ပြောတယ်ဟုတ်ပါတယ်ကျွန်တော်တို့စလိတ်တောက်လို့အရက်တောက်လို့တော့တခါတည်းငရဲအိုးကိုသွားရမှာမဟုတ်ပါဘူးနော်ဒါပေမဲ့ကျွန်တော်တို့အရက်တောက်ချင်းရဲ့နောက်ဆက်သွဲရလက်တွေရှိပါတယ်အားလုံးသိတယ်ဘာယောဂဘာယောဂပေါ့နော်အမျိုးမျိုးပေါ့သူ့မှာယောဂဘေးထွက်ဆိုးကျိုးရှိတယ်လို့လူမှုရေးပြဿနာတွေလည်းရလာနိုင်တာဖြစ်တယ်ရှိလာနိုင်တယ်ဒီအရာတွေကိုကျွန်တော်တို့ဟာထက်ပြီးတော့စဉ်းစားဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ဟာတေချာရွေးချယ်ပြီးတော့အသက်တာမှာဘယ်ဟာကလှုပ်တင်တယ်ဘယ်ဟာကမလှုပ်တင်ဘူးဆိုတာကိုကျွန်တော်ရွေးချယ်လို့ရပါတယ်ဒီအရာတွေလှုပ်လို့တော့သင်ဟာငရဲကိုသွားရမှာတော့မဟုတ်ပါဘူးဒါပေမဲ့တင့်ရဲ့ဒီလှုပ်ချင်းရဲ့ဘေးထွက်မဲ့နော်အချိုးရလက်တွေကိုကျွန်တော်တို့ဟာတေချာစဉ်းစားစဉ်းချင်းချင်းပြီးတော့ရွေးချယ်ပြီးတော့လုတ်ဖို့ရန်အတွက်ဒီမှာရှိတဲ့လူငယ်တွေကိုဒီနေ့မှာတိုက်တွန်းခွန်အားပေးချင်တာဖြစ်တယ်။အာမင်။ဟာလေလုယာ။ကျွန်တော်တို့ကဘာဦးမှာကြည့်ကြည့်ပါ။ကဘာဦးမှာရွေးချယ်မှုမားခဲ့တဲ့ကျွန်တော်တို့ရဲ့လူသားမျိုးနွယ်ကြီးရဲ့ဖခင်ဖြစ်တဲ့အာဒန်နဲ့အေဝါ။ဖခင်နော်။ဖခင်နဲ့မိခင်ပေါ့။အာဒန်နဲ့အေဝါကိုကြည့်ပါ။သူတို့ဘဝမှာဖခင်တခင်ကနော်ဥယျာဉ်အလယ်မှာရှိတဲ့ကောင်းမကောင်းသိကြွရန်အပင်ရဲ့အသီးကိုမစားရဘူးလို့မှားထားတယ်။ဒါပေမဲ့ဘုရားခင်ကအဲ့အပင်ကြီးကိုနော်တကယ်မစားစေချင်ရင်ပေါ့နော်ကျွန်တော်တို့တွေးကြည့်တာ။သတိုင်းတွေဘာတွေကာထားလိုက်ပေါ့ထိလို့မရအောင်သွားလို့မရအောင်။ဘုရားခင်ကအဲ့ဒီလိုမလုပ်ဘူး။ပြီးတော့တို့ကအမိန်ပေးတာမို့ဒီရောက်ကိုမလုပ်နဲ့လို့မှားထားပေမဲ့ဘုရားခင်တို့ကိုမစီတာဘူး။တို့ကိုလွတ်လပ်စွာရွေးချယ်ခွင့်ပေးထားတယ်ဆိုတော့ကျွန်တော်တွေးရတယ်။ဒါနဲ့တို့နှစ်ယောက်စပြီးတော့ရွေးချယ်မှုမှားသွားတယ်။တို့ရွေးချယ်တဲ့အရာဟာဘုရားမကြိုက်တဲ့အရာဖြစ်တယ်။ဖျားရဲ့စကားကိုနားမထောင်ဘဲနဲ့အဲ့ဒီဥယျံလယ်မှာရှိတဲ့အသီးကိုစားလိုက်တဲ့နေ့ကစားပြီးသူတို့နော်ဆိုးရွားတဲ့ရက်လက်အကျိုးဆက်ကိုသူတို့ခံစားရတယ်ဆိုတော့ကိုကျွန်တော်တွေးရပါတယ်အာမင်ဒီနေ့သူတို့ညောင်အဲ့ဒီလိုစားလိုက်ခြင်းအပြင်ဖျားခင်တားမြစ်ထားတဲ့အရာဖျားမကြိုက်တဲ့အရာကိုလှုပ်လိုက်ခြင်းအပြင်သူတို့ဦးပဲခံစားရတာမဟုတ်ပါဘူးနောက်မျိုးဆက်ထိနောက်ထပ်လူသားမျိုးနယ်တစ်ခုလုံးဟာဒီနေ့အချိန်ထိအပြစ်ထဲမှာကျွန်တော်တို့ကြာရှုံသွားရတယ်ဆုံးရှုံးသွားရတာဖြစ်တယ်ဒီနေ့ဖျားခင်တားတဲ့အရာကျွန်တော်တို့ရွေးချယ်မှုမားခင်ကျွန်တော်ဘုရားမှာအမြဲတမ်းနောက်ဆက်သွဲ consequences ဆိုတဲ့အကျိုးဆက်တွေကျွန်တော်ရှိတယ်ပထမတစ်ခုကတော့ဘယ်ဟိုလာထိခိုက်လဲဆိုတော့ physical ဘိုင်းဟိုလာထိခိုက်တယ်ပထမတစ်ခုဘယ်နေရာတွေကိုသွားထိခိုက်လဲဆိုတော့အသီးစားလိုက်တဲ့အခါမှာနော်ဖျားကသူတို့ကိုချိန်တယ်ပြောတယ်ဘာပြောလဲဆိုတော့ယောက်ျားကတဲ့နဖူးကချွေးမျက်နှာကချွေးတွေကြပြီးတော့ပင်ပန်းစွာလောက်ကန်စားတောက်ရတဲ့အခွင့်ကိုဖျားကပေးလိုက်တယ်အမျိုးသမီးကိုတော့ဗာပေးလိုက်လဲဆိုရင်နာကျင်စွာနဲ့เนาะကလေးမွေးရတဲ့အခွင့်ကိုဘုရားခင်ပေးလိုက်တယ်ချိန်လိုက်တယ်ဒါဟာသူတို့ရလက်ဖြစ်ပါတယ်သူတို့ရွေးချယ်မှုမားခဲ့တဲ့ရလက်ဖြစ်ပါတယ် spiritual ဘိုင်းမှာလည်းလာထိခိုက်ပါတယ်အဲ့ဒီရပါလို့ဆိုတော့ထောင်ရအသက်ထောင်ရအသက်ဆုံးရှုံးသွားတယ်ဘုရားရဲ့မျက်မှောက်တော်ရှိတဲ့အေဒင်ဥယျာဉ်ထဲကသူတို့မောင်းထုတ်ခြင်းခံရတယ်ဒီရတွေသူတို့ဆုံးရှုံးသွားတာဖြစ်တယ်သူတို့ထောင်ရအသက်ဆုံးရှုံးသွားတယ်ဖယားနဲ့မိတ်တဟာဆုံးရှုံးသွားတယ်နောက်ဆုံးတည်ငရဲကိုတွားရတယ်အများကြီးဆုံးရှုံးသွားတာဖြစ်တယ်ဒါအာဒန်နဲ့အေဝါရဲ့ရွေးချယ်မှုမားခဲ့ခြင်းကြောင့်ဖြစ်ပါတယ်ဒီနေ့ကျွန်တော်လူငယ်တွေလည်းတော့ကျွန်တော်အသက်တာထဲမှာဟုတ်တယ်အရက်တောက်လို့ဘာမှမဖြစ်ဘူးစလိတ်တောက်လို့ဘာမှမဖြစ်ဘူးဒါပေမဲ့ကျွန်တော်ပြောပြချင်တယ်အရက်တောက်ပြီးမှဖယားကိုကိုးကွယ်တဲ့သူဆုတောင်းတဲ့သူဘယ်နှယောက်ရှိလို့လဲမရှိပါဘူးနော်မရှိဘူးဖြစ်တယ်အရက်တောက်ပြီးတော့ဖွင့်ပြချက်အရန်ကောင်းကောင်းရတယ်ဆိုတာမရှိပါဘူးအရက်တောက်ပြီးတော့ဖျားချောင်းတက်ပြီးမှဖျားကိုဟာနှလုံးသားအကျွမ်းမဲ့ကိုးကွယ်တယ်ဆိုတာမရှိဘူးဖြစ်တယ်။ကျွန်တော်ပြောပြချင်တာကအဲ့ဒီလိုမရှိတဲ့အတွက်ကျွန်တော်ခန္ဓာကိုယ်ပိုင်းမှာကျွန်တော်ယောဂရနိုင်တယ်လို့တစ်ဖက်မှာကျွန်တော်ဝิญဉ်ရေးရပိုင်းမှာလူငယ်တွေအများကြီးဆုံးရှုံးသွားနိုင်တာဖြစ်တယ်။ဖျားခင်ကျွန်တော်တို့အတွက်ပြင်ဆင်ပေးတဲ့ကောင်းကြီးမင်္ဂလာတွေဆုံးရှုံးသွားနိုင်တာဖြစ်တယ်။ဒီအရက်လေးပဲတောက်တာဒီစလိလေးပဲတောက်တာဒီဂိမ်းလေးပဲကျွန်တော်ဆော့တာလို့ကျွန်တော်တို့အကြောင်းပြချက်ကောင်းပေးကောင်းပေးမှာပါ။ဒီနေ့အာဒန်လည်းအသီးတစ်လုံးပဲစားတာပါ။အများကြီးစားတာမဟုတ်ဘူးနော်။ဒီတခုလေးပါပဲဒါပေမဲ့ရွေးချယ်မှုမှာသွားတဲ့အခါမှာဘဝမှာအကြီးမားတဲ့ဆုံးရှုံးမှုတွေခံစားရတယ်ဒါပေမဲ့အာဒံရွေးချယ်မှုမှာခဲ့တဲ့အရာကိုဒီနေ့ဒုတိယအာဒံဖြစ်တဲ့ယေရှုခရစ်တော်ကဂေရရှိမန်ဥယျာဉ်မှာလဝါကတိုင်ကိုရွေးချယ်ခဲ့တဲ့အတွက်ကျွန်တော်တို့အားလုံး restore ပြန်လုပ်ပေးခဲ့တယ်ဒီနေ့ကျွန်တော်ဆုံးရှုံးသွားတဲ့အရာတွေအားလုံးကိုပြန်ပေးခဲ့ပြီးဖြစ်တယ် hallelujah hallelujah ဒါကြောင့်ဒီမှာရှိတဲ့ညီကိုမောင်မတွေကျွန်တော်ရဲ့ဘဝမှာကျွန်တော်ရွေးချယ်တဲ့အရာတွေကိုမှန်ကန်စွာပထမဦးဆုံးရွေးချယ်ပါလို့ကျွန်တော်ပြောချင်တယ်ဆက်ပြီးတော့ကျွန်တော်ပြောချင်တယ်ဖခင်တခင်ကကျွန်တော်တို့ကိုအမြဲတမ်းကောင်းတဲ့အရာနဲ့မကောင်းတဲ့အရာအမြဲတမ်းပေးထားတယ်ကျွန်တော်တို့ဟာကျွန်တော်တို့လိုချင်တဲ့အရာအနာဂတ်မှာကျွန်တော်တို့ဘယ်ရောက်ဖြစ်ချင်လဲဘာဖြစ်ချင်တာလဲကျွန်တော်ဘလို့လူဖြစ်ချင်တာလဲအဲ့ဒီအရာကျွန်တော်တို့ဖြစ်ချင်တဲ့အရာကိုရွေးချယ်ရမှာဖြစ်တယ်ဒီအရာကိုတရားဟောရာကျမ်းအခန်းကြီး30
အငယ်16မှာရေးထားပါတယ်တရားဟောရာကျမ်းအခန်းကြီး30အငယ်16မှာဒီနေ့တို့ဣတရီလာလူမျိုးတွေကိုခါနန်ပြည်ထဲမှာနော်ဂတိတော်မြေထဲကိုမဝင်စားခင်မှာဖျားခင်တို့ကိုမာထားတဲ့အရာတွေရှိပါတယ်ကျွန်တော်ဖတ်ပြခြင်းနဲ့တရားဟောရာကျမ်းအခန်းကြီး30အငယ်16အသက်ရှင်ခြင်းတည်ခြင်းကောင်းကြီးပေးခြင်းကျိန်ချင်းတို့ကိုတင့်ရှိ၌ငါထားသည်ဟုတင့်တဖက်၌ကောင်းကင်မြေကြီးကိုငါတိုင်တည်၏တဲ့အာမင်ဟာလေလုယာဖျားခင်ကျွန်တော်ရှိမှာဘာပေးထားလဲအသက်ရှင်ခြင်းတည်ခြင်းနောက်တစ်ခုကတော့ကောင်းကြီးပေးခြင်းနဲ့ကျိန်ခြင်းနဲ့ဟာလေလုယာကျွန်တော်တို့အသက်ရှင်ခြင်းလိုချင်လားတည်ခြင်းလိုချင်လားဒါမှမဟုတ်ရင်ကောင်းကြီးပေးခြင်းကိုလိုချင်လားကျိန်ခြင်းအမင်္ဂလာကိုလိုချင်လားလွတ်လပ်စွာရွေးချယ်လို့ရတယ်ဒီမှာရှိတဲ့လူငယ်တွေကြည်နေတဲ့ဂျန်စီးတွေဘေးကတငယ်ချင်းကိုပြောလိုက်ပါပုတ်ပြီးတော့ပြောလိုက်ပါတငယ်ချင်းမင်းစိတ်ကြိုက်ရွေးလို့ရတယ်လို့ပြောဟာလေလုယာဟာလေလုယာကျွန်တော်ယုံကြည်တယ်ဒီမှာရှိတဲ့လူငယ်တွေဘယ်သူမှတော့တေချင်းကိုမရွေးဘူးကျိန်ချင်းကိုလည်းမရွေးဘူးလို့ယုံကြည်တယ်ကျွန်တော်ဟာကောင်းကြီးမင်္ဂလာကိုရွေးချယ်မဲ့မျိုးဆက်ဖြစ်တယ်ကျွန်တော်တို့ဟာအသက်ရှင်ခြင်းကိုရွေးချယ်မဲ့မျိုးဆက်ဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်နောက်ထပ်ကျွန်တော်ဒေသနာကျမ်းပထမဦးဆုံးကျွန်တော်ဖတ်သွားတဲ့အငယ်ကိုနဲ့အတူတူနောက်တစ်ခုကိုကျွန်တော်တွဲပြီးကြည့်စေချင်တယ်ဒေသနာကျမ်းအခန်းကြီး7အငယ်ကိုနဲ့အတူတူနောက်ထပ်ကျမ်းတစ်ကျမ်းကိုကြည့်စေချင်တယ်အဲ့ဒါကတော့ Corinthians Over Us ဗတ်သမဆောင်အခန်းကြီး6အငယ်7ကိုကြည့်စေချင်တယ် Corinthians Over Us ဗတ်သမဆောင် Hallelujah အခန်းကြီး6အငယ်7ကိုလည်းကြည့်စေချင်တယ်။ပထမကျွန်တော်ပြန်ပြီးပြောချင်တယ်။ဒေသနာကျမ်းအခန်းကြီး7အငယ်9မှာကျွန်တော်တို့ပြောထားတဲ့အရာကကိုယ်အလိုရှိရာလမ်းနဲ့ကိုညာပြရာလမ်းတို့လိုက်လို့တို့ရတွင်ထိုအမှုအလုံးစုံကိုဘုရားသခင်စစ်ကြောဘုရားသခင်စစ်ကြော၍အပြစ်ပေးတော်မူမည်ဟုအောက်မေ့လို့ဒါဟာဒေသနာကျမ်းမှာရေးထားတဲ့အရာဖြစ်တယ်။ပေါလုက Corinthians Over Us အခန်းကြီး6အငယ်7မှာဘယ်လိုရေးထားလဲဆိုရင်ငါသည်အပြစ်မသင့်ပဲလျက်ခတ်သိမ်းသောအမှုအရာတို့ကိုပြုနိုင်သည်မှန်စေတော့ခတ်သိမ်းသောအမှုအရာကိုပြုသင့်သည်မဟုတ်အပြစ်မသင့်ပဲလျက်ခတ်သိမ်းသောအမှုအရာကိုပြုနိုင်သည်မှန်စေတော့တဲ့အာမင်ဟာလေလုယာပေါလုပြောထားတဲ့အရာကျွန်တော်အရင်ကနားမလည်ဘူးအစတုန်းကလည်းကျွန်တော်နားမလည်ဘူးဒါပေမဲ့ဒီနှုတ်ကပတ်တော်နဲ့ပြန်ပြီးတော့ကြည့်တဲ့အခါမှာပေါလုပြောချင်တဲ့အရာငါဒီတဲ့အပြစ်မသင့်ပဲလျက်ခတ်သိမ်းသောအမှုအရာကိုပြုနိုင်သည်မှန်စေတော့ဘုရားခင်ကကျွန်တော်တို့ကိုခဏကျွန်တော်တို့ပြောတဲ့လူငယ်တဘာဝရွေးချယ်တဲ့အရာပျော်ပါတဲ့အရာတွေကအပြစ်မဖြစ်အပြစ်ငရေထဲမသွားရပါဘူးအပြစ်ဆိုးရတဲ့အပြစ်ကိုရမှာတော့မဟုတ်ဘူးဖြစ်တယ်ဘုရားခင်ကလှုပ်ခွင့်ရွေးချယ်ခွင့်ရှိထားတယ်ဒါပေမဲ့တဲ့အပြစ်မသင့်ပဲလေခတ်သိမ်းတော့အမှုအရာကိုပြုနိုင်ဒီမှန်စေတော့ခတ်သိမ်းတော့အမှုအရာကိုပြုသင့်ဒီမဟုတ်တဲ့ဆိုတော့ကျွန်တော်တို့မှာလွတ်လပ်စွာရွေးချယ်ခွင့်ရှိတယ်ရွေးချယ်လို့တော့အပြစ်မရှိဘူးရွေးချယ်လိုက်တယ်ကျွန်တော်တို့အမင်္ဂလာကိုရွေးချယ်လိုက်လို့ရတယ်ရွေးချယ်လို့တော့အပြစ်မရှိဘူးဒါပေမဲ့အားလုံးကိုတော့ရွေးချယ်ဖို့ပြောနေရမဟုတ်ဘူးတဲ့ခတ်သိမ်းတော့အမှုရာကိုပြုတ်တင့်တယ်မဟုတ်တဲ့အရာရာရှောက်လို့ဖို့မဟုတ်ဘူးမကောင်းတာနဲ့ကောင်းတာထားထားတယ်နှစ်ခုစလုံးကောက်ယူသွားလို့မရဘူးဘုရားတခင်ကတစ်ခုပဲရွေးခိုင်းတာအဲ့ဒီအရာမှာကျွန်တော်ဟာကိုယ်တိုင်ကိုယ့်ရဲ့နှလုံးသားနဲ့ဘုရားရဲ့အလိုတော်နဲ့အညီကျွန်တော်တို့ဟာရွေးချယ်လိုက်ဖို့လိုတယ်ဒီနေ့ကျွန်တော်တို့အပြစ်မသိမ့်ပဲခတ်သိမ်းတဲ့အမှုရာကိုပြုနိုင်တယ်ဆိုတာမှန်တယ်ဒါပေမဲ့အားလုံးရှောက်လို့ဖို့ဘုရားသခင်ကပြောနေတာမဟုတ်ပါဘူး။ဒီနေ့ကျွန်တော်တို့ကိုမှန်ကန်တဲ့အရာအပြစ်မသင့်စေမယ့်အရာဒီနေ့အပြင်ကျွန်တော်တို့ကိုအမင်္ဂလာမဖြစ်စေမယ့်အရာဒီနေ့ကျွန်တော်တို့ကိုတေချင်းကိုပို့ဆောင်မယ့်အရာမဟုတ်တဲ့တခုကိုရွေးစေခြင်းတယ်ဘုရားသခင်ကကျွန်တော်တို့ကိုကောင်းကြီးမင်္ဂလာကိုဘုရားသခင်ကရွေးစေခြင်းတယ်ဆိုတာကိုကျွန်တော်ဒီမှာရှိတဲ့ညီကိုမောင်မတွေကိုပြောပြခြင်းတယ်ဟာလေလုယာအာမင်နောက်တစ်ခုကျွန်တော်ပြောပြခြင်းတယ်ဒီအရာတွေအားလုံးဟာဘုရားအကျိုးအတွက်မဟုတ်ပါဘူးဒီနေ့ကျွန်တော်တို့ဒီမှာရှိနေတဲ့လူငယ်တွေအားလုံးအတွက်ဖြစ်တယ်ကျွန်တော်ဒီအရာကိုကျွန်တော်တို့ကောင်းအောင်သိပါတယ်เนาะကပောက်ချံအခန်းကြီး25မှာလဲဣဇက်ရဲ့သားနှစ်ယောက်ဖြစ်တဲ့အီသောနဲ့ယာကုပ်နှစ်ယောက်ကိုကြည်ပါဒီနေ့အီသောကဗိုက်စာတာတစ်ခုထဲနဲ့သူ့ရဲ့သားဦးဆိုတဲ့ကောင်းကြီးမိန်းလားသားဦးဆိုတဲ့အရက်အရာကြီးကိုပဲဟင်းတစ်ခွက်နဲ့သူ့မိစီမှာသွားလဲလိုက်တယ်ဒီနေ့ခဏလေးစာလောင်တဲ့အရာကိုရွေးချယ်လိုက်တယ်ဒီမှာရှိတဲ့ညီကိုမောင်မတွေဂျန်စီလူငယ်တွေကျွန်တော်ပြောပြချင်တယ်ကျွန်တော်တို့ခဏသာပျော်ရွှင်ဖို့အတွက်ကျွန်တော်တို့တဘဝလုံးစိတ်ငြိမ်းရမယ့်အရာတဘဝလုံးမှာဝမ်းနဲ့ကြည်ကွဲရမယ့်အရာကိုမရွေးချယ်ခြင်းပါနဲ့ဒီနေ့ကျွန်တော်တို့ဖျားနဲ့ပတ်သက်ရင်ကျွန်တော်တို့ဖျားအလိုတော်နဲ့အညီအသက်ရှင်ဖို့ရတဲ့ဒီမှာရှိတဲ့ဂျန်စီတွေကိုတိုက်သွင်းခြင်းတယ်တကယ်တော့ तू စားလိုက်တာပဲဟင်းတစ်ခွက်တည်း
ဒါပေမဲ့ तू ပေးလိုက်ရတာသူ့ရဲ့တဘွားလုံးမှာ तू ပိုင်ဆိုင်ရမယ်တာဥဆိုတဲ့ကောင်းကြီးမင်္ဂလာဖြစ်တယ်။ဒီရောဟေဘရဲဩဝါဒစာအခန်းကြီး7ထဲမှာအခန်းငယ်16လောက်မှာပြန်ရေးထားတယ်။တချိန်မှာ तू ပြန်ပြီးတော့အဲ့ဒီကောင်းကြီးမင်္ဂလာကိုပြန်လိုချင်တယ်တဲ့။ငိုပြီးတော့တောင်းတာတောင်မှသူ့အဖေကပေးလို့မရတော့ဘူး။ဆုံးရှုံးသွားတယ်။ကျွန်တော်ဘာတတိပေးချင်လဲဆိုရင်ဒီမှာရှိတဲ့ညီကိုမောင်မတွေကျွန်တော်တို့ခဏလေးပဲခဏလေးပဲတောက်လိုက်တာပါ။ခဏလေးပဲတွားလိုက်တာပါတငယ်ချင်းနဲ့တစ်ခေါက်သေးပါတခါတည်းမှာကျွန်တော်တို့တောက်လိုက်တာဒါပေမဲ့အဲ့ဒီဟာကျွန်တော်တို့ရဲ့ future ကျွန်တော်တို့ရဲ့အနာဂတ်မှာကျွန်တော်တို့ကိုငိုကြွေးစေမယ်ကျွန်တော်တို့ကိုဝမ်းနည်းစေမယ်ကျွန်တော်တို့ကိုကြေကွဲစေမယ်ဆိုရင်အဲ့ဒီအရာတွေကိုမရွေးချယ်ပါနဲ့လို့ကျွန်တော်တိုက်တွန်းချင်တယ်အာမင်ဒုတိယချက်အနေနဲ့ကျွန်တော်ပြောပြချင်တယ်ဘာလဲဆိုရင်အဲ့ဒီအရာကကျွန်တော်တို့ရဲ့အသွေးအခေါ်ဖြစ်တယ်ဒီနေ့နေ့ရက်စံတိုင်းမှာကျွန်တော်တို့တွေးတဲ့အသွေးအခေါ်တွေကိုကျွန်တော်ရွေးချယ်ပြီးတွေးစေချင်တယ်ဒီနေ့မကောင်းတဲ့အရာတွေကိုမြန်မြန်တွင်းရင်တေးချတယ်။သင်မကောင်းတဲ့အရာတွေကိုလှုပ်လာတော့မှဖြစ်တယ်။ဒီနေ့ကျွန်တော်တို့ဟာအမြဲတမ်းမှာကျွန်တော်ကောင်းတဲ့အရာတွေကိုတွေးဖို့ရန်အတွက်လိုအပ်တယ်။အာမင်။ကျွန်တော်ဆရာတယောက်ပြောတဲ့စကားကိုမှတ်မိတယ်။အဲ့ဒီအရာပါလဲဆိုရင် Your life is shaped by your thought. သင်ရဲ့ဘဝဟာတဲ့သင်ရဲ့တွေးတဲ့ပုံစံပုံမှန်မှုဒီမှာပုံဖော်လာတာဖြစ်တယ်။အာမင်။ကျွန်တော်တို့ရဲ့အသွေးအရင်အရေးကြီးပါတယ်ကျွန်တော်ဘာတွေတွေးနေလဲဆိုတာကိုရွေးချယ်ပြီးတွေးဖို့လိုတယ်ဒီနေ့ဘဒူးမတော့เนาะလူငယ်တွေကတော့ဂိမ်းအကြောင်းတွေးတာပေါ့ PUBG တို့ Mobile Legend တို့ဖြစ်မယ်တစုံတစ်ခုတွေးတယ်เนาะကျွန်တော်ဒီတွေးတဲ့အရာတွေကောင်းမလေးတွေအကြောင်းဖြစ်ရင်လည်းဖြစ်မယ်เนาะကောင်းလေးတွေအကြောင်းလည်းဖြစ်ရင်ဖြစ်မယ်ဒါပေမဲ့အဲ့ဒီတွေးတဲ့အရာတွေထဲမှာကျွန်တော်တို့เนาะနှုတ်ကပတ်တော်ထဲကလူတွေရဲ့အကြောင်းကိုလည်းကျွန်တော်တွေးရအောင်เนาะဘုရားသခင်ဘလို့မောရှေကိုအသုံးပြုလဲဘုရားသခင်ဒါဝိဒ်ကိုဘလို့အသုံးပြုလဲဆိုတာတွေလည်းတွေးရအောင် hallelujah နှုတ်ကပတ်တော်တွေနားထောင်ပြီးမှကျွန်တော်ဘုရားလူတွေအကြောင်းတွေးရအောင်ဘုရားနှုတ်ကပတ်တော်ထဲမှာပြောထားတဲ့အရာကို meditation လုပ်ရအောင်ကျွန်တော်တို့လောကအကြောင်းတွေပဲတွေးရင်လောကသားပုံစံပေါက်လာပြီးတော့เนาะလောကသားတွေပြုမှုတို့ကျွန်တော်တို့ action တွေဟာအဲ့ဒီပုံစံပေါက်လာလိမ့်မယ်။အဲ့ဒီဆရာကဆက်ပြီးပြောထားတယ်။ Your thought become your words. Your words become your action. Your action become your habit. Your habit become your character. ဒီနေ့ကျွန်တော်တို့တွေးတဲ့အတွေ့အထိဟာကျွန်တော်တို့ပြောတဲ့စကားဖြစ်လာလိမ့်မယ်ကြာရင်။ကျွန်တော်တို့ပြောတဲ့စကားတွေဟာကျွန်တော်တို့ရဲ့လုပ်ရက်တွေဖြစ်လာလိမ့်မယ်။အဲ့ဒီလုပ်ရက်တွေဟာကျွန်တော်တို့ရဲ့အကျင့်ဖြစ်သွားတယ်။ကျွန်တော်တို့အကျင့်ဖြစ်လာပြီးတော့အဲ့ဒီအကျင့်တွေကနေကျွန်တော်တို့ရဲ့ character ဖြစ်လာတယ်။ကျွန်တော်ဒီအရာကိုဒီမှာရှိတဲ့ညီကိုမောင်မတွေကိုပြောပြချင်တာဖြစ်တယ်။ဒါကြောင့်ကျွန်တော်နေ့ရက်စဉ်တိုင်းမှာဘာတွေးနေတာလဲ။နေ့ရက်စဉ်တိုင်းမှာကျွန်တော်နှုတ်ကပတ်တော်တွေကိုတွေးခေါ်နေတာလား။ဒါမှမဟုတ်နှုတ်ကပတ်တော်နဲ့မကန့်ညီတဲ့အရာတွေကိုကျွန်တော်တို့တွေးခေါ်နေတာလား။လူငယ်တွေပြန်ပြီးတော့စဉ်းစားပါ။သင်တွေးနေတဲ့အရာသင်အသိဆုံးဖြစ်မှာပါ။တငယ်ချင်းကိုပြောပါ။တငယ်ချင်းမင်းတွေးတာမင်းသိတယ်နော်လို့ပြော။ဟာလေလုယာ။နောက်တစ်ချက်ထပ်ပြောလိုက်ပါ။တငယ်ချင်းမင်းတွေးတာကိုဘုရားသိတယ်နော်လို့ပြော။ဟာလေလုယာ။အာမင်။ဘယ်သူမှဒီနေ့လောကမှာရှိတဲ့လူတွေနော်ငါဒူးကြိုက်တမားကြီးဖြစ်မယ်ငါလူသက်တမားကြီးဖြစ်မယ်ဆိုပြီးမှချက်ချင်းကြီးလှုပ်တာမဟုတ်ဘူးသူတို့ရဲ့အတွေးထဲမှာမကောင်းတဲ့အရာတွေကိုကြံစီတယ်တွေးဖန်များတဲ့အခါမှာအဲ့ဒီအတွေးခေါ်နဲ့သူတို့ရဲ့နှလုံးသားဟာအသားကျသွားတယ်အဲ့ဒီခါမှာသူတို့ဟာမကောင်းတဲ့အရာကိုလှုပ်ဖို့ရန်အတွက်ဝမလေးတော့ဘူးဖြစ်တယ်ဒါကြောင့်မလို့လူငယ်တွေကျွန်တော်တို့ရဲ့အတွေးခေါ်တွေကိုကျွန်တော်တို့တည်ထားပါလို့ကျွန်တော်ပြောပြချင်တယ်ပြောပြချင်တယ်ဟာလေလုယာကောင်းတဲ့အရာတွေကိုတွေးမယ်ကောင်းတဲ့အရာတွေကိုလှုပ်ဖို့အတွက်ကောင်းတဲ့ character ကိုတည်ဆောက်ဖို့အတွက်ဘာလို့လဲဆိုရင်ကောင်းတဲ့အရာတွေကိုကျွန်တော်များများတွေးဖို့လိုတယ်။ဒီအရာကိုတမန်တော်ရှင်ဘောလုကဖိလိပ္ပိအခန်းကြီး၄အခန်းငယ်၈မှာဒီလိုရေးထားတယ်။ဖိလိပ္ပိအခန်းကြီး၄အခန်းငယ်၈မှာကျွင်းသေးသောစကားဟုမူကားညီကိုတို့တမန်တော်နှင့်ဆိုင်သောအကျင့်လျော့ပတ်သောအကျင့်ဖြောက်မတ်သောအကျင့်စင်ကြယ်သောအကျင့်သူတပါးနှစ်သက်ပွေသောအကျင့်ချီးမွမ်းပွေသောအကျင့်ရှိသမျှတို့ကို၎င်းပါရမီတပါးပါကောင်းသောတည်တင်းတပါးပါနဲ့ဆိုင်တော်အကျင့်တို့ကို၎င်းနှလုံးသွင်းကြလောတဲ့အင်္ဂလိပ်ကျမ်းစာမှာတော့ think လို့ပြောတယ်တွေးခိုင်းတယ်တနည်းအားဖြင့်ကျွန်တော်ရဲ့နှလုံးသားထဲမှာဆင်ခြင်ဖို့ကျွန်တော်နှလုံးသားထဲမှာသွင်းဖို့ပြောတာဖြစ်တယ်ကောင်းတဲ့အရာတွေကိုတွေးထားမှပဲကျွန်တော်တို့ရဲ့လုံတဲ့အရာတွေဟာကောင်းတဲ့အရာတွေဖြစ်လာမယ်ဒီနေ့မကောင်းတဲ့အရာတွေကိုများများတွေးထားပြီးတော့လုံတဲ့အရာတွေကဘယ်တော့မှကောင်းတဲ့အရာမဖြစ်လာနိုင်ဘူးအာမင်ဒီနေ့ကျွန်တော်များများကောင်းတဲ့အရာတွေကိုတွေးဖို့ကျွန်တော်တိုက်တွန်းခွန်အားပေးခြင်းနဲ့ကျွန်တော်တို့ဒန်ယေလအကြောင်းကိုကြည့်တဲ့အခါမှာလေဒန်ယေလခန်းကြီးတဲ့အငယ်ရှစ်လောက်မှာဒန်ယေလကတိုင်းတပတ်ကိုရောက်သွားတယ်နာမည်လည်းပြောင်းခံရတယ်နော်သူတို့အယားအယားပြောင်းခံရတယ်ဒါပေမဲ့အစားအသောက်တွေလည်းပြောင်းခံရတယ်ဒါပေမဲ့သူဘာဆုံးဖြတ်ချက်ချတာလဲဆိုငါညှဉ်းညူတဲ့အရာတွေကိုမစားဘူးသူ့အထက်မှာဆုံးဖြတ်ချက်ချပြီးသားကြုံလာတော့မှပဲမစားဘူးလို့ငင်းတာမဟုတ်ပဲနဲ့ငကိုတဲကသူဟာစဉ်းစားပြီးသား
ငါမကောင်းတဲ့အရာကိုမစားဘူးဖះမကြိုက်တဲ့အရာကိုမစားဘူးမသန့်ရှင်းတဲ့အရာကိုမစားဘူးဆိုပြီးမှသူ့နှလုံးသားထဲမှာဆုံးဖြတ်ချက်ချပြီးသားဖြစ်တယ်။ဒန်ယေလနာဂတိကျမ်းအခန်းကြီးသစ်အငယ်၈မှာရေးထားပါတယ်။ဒန်ယေလဟူမူကားပွဲတော်မှာကျွင်းသောအစာနဲ့တောက်တော်မူသောစပြည့်ရေကိုမတောက်မစားဘဲညှဉ်းညူးခြင်းကိုရှောင်မီဟုအကြံရှိ၍မိမိကိုမညှဉ်းညူးစေမီအကြောင်းမိမဆိုးအုပ်ကိုအခွင့်တောင်း၏။ဟာလေလုယာ။ဒီနေ့ကျွန်တော်တို့လည်းအဲ့ဒီလိုဆုံးဖြတ်ချက်ချထားဖို့လိုတယ်။ငါမကောင်းတဲ့အရာကိုမတွေးဘူး။ငါမကောင်းတဲ့အရာကိုမထိဘူး။ငါမကောင်းတဲ့အရာကိုမကြည့်ဘူး။ဟာလေလုယာ။ကိုကိုပြောကြည့်ပါ။ငါမကောင်းတဲ့အရာကိုမတွေးဘူး။ငါမကောင်းတဲ့အရာကိုမကြည့်ဘူး။ငါမကောင်းတဲ့အရာကိုမထိဘူး။ဟာလေလုယာ။အာမင်။ဒီနေ့ကျွန်တော်တို့စာတန်ကြားဖို့လိုတယ်။စာတန်ကြားအောင်ပြောဖို့လိုတယ်။ဖခင်ကိုကြားအောင်ပြောဖို့လိုတယ်။ကိုကိုကိုပြန်ကြအောင်ပြောဖို့လိုတယ်ဟာလေလုယာဒီနေ့ကိုကိုတိုင်လည်းကြားဖို့လိုတယ်ခဏကြာရင်စာတန်ပဲကြားပြီးကိုမေ့သွားရင်အဲ့ဒါ short ရှိတယ်ဟာလေလုယာโอเคကျွန်တော်နောက်ဆုံးတစ်ခုပြောချင်တယ်အဲ့ဒီຢာပါလဲဆိုရင်အနာဂတ်အတွက်ဖခင်ကိုမိခိုးဖို့ရွေးချယ်ပါအနာဂတ်အတွက်ဒီနေ့ကျွန်တော်တို့ရဲ့အနာဂတ်ကိုလာမဲ့ဒီနေ့ရကစပြီးလာမဲ့ငါးနှစ်မှာဘာဖြစ်မလဲဆိုတာကျွန်တော်မသိနိုင်ဘူးဟုတ်တယ်ဆိုတော့ကျွန်တော်တို့ဘယ်လိုမှန်ကန်စွာအနာဂတ်အတွက်ရွေးချယ်ရမလဲဒီနေ့ကြုံနေရတဲ့အခြေအနေကိုဘယ်လိုရွေးချယ်မှာလဲအရင်တော့အမေရိကမှာအရင်အဆင်ပြေတယ်ဆိုတော့တတိယနိုင်ငံသွားဖို့အတွက် try ချင်တယ် try ချင်တယ်နောက်တော့တိတ်အဆင်မပြေဘူးကြားတယ်ဆိုတော့မြန်မာပြည်ပဲပြန်တော့မယ်လို့စဉ်းစားတဲ့အခါမှာမြန်မာပြည်လည်းတိတ်အဆင်မပြေပြန်ဘူးဆိုတော့ကျွန်တော်တို့မသိနိုင်ဘူးဖြစ်တယ်လာမယ့်အနာဂတ်မှာလာမယ့်နောက်9နှစ်မှာဘာဖြစ်လာမလဲဆိုတာမသိနိုင်ဘူးဒါပေမဲ့ကျွန်တော်တို့ရဲ့အနာဂတ်ကိုသိတော်သူဖြစ်တဲ့ဖခင်ခင်ကိုကျွန်တော်တို့ကိုးစားဖို့သူ့ကိုအမိပြုဖို့ရွေးချယ်မယ်ဆိုရင်သူ့ရဲ့စကားကိုနားထောင်ဖို့ရွေးချယ်မယ်ဆိုရင်တော့ကျွန်တော်တို့ဘတော်မှာမဆုံးရှုံးမှုဖြစ်တယ်။အာမင်။ဟာလေလုယာ။ကပ္ပဝုကျမ်းအခန်းကြီး26ထဲမှာဣဇက်ဟာဂေရာမြို့မှာအစာခေါင်းပါခြင်းကြုံတဲ့အခါမှာဣဇက်သူကဘယ်ကိုပြောင်းကျင်လဲဆိုတော့ဂေရာမြို့မှာအစာခေါင်းပါခြင်းကြုံတဲ့အခါမှာသူကအဂရုပြည်ကိုပြောင်းကျင်တယ်။ဒါနဲ့ဘုရားသခင်ကသူ့ကိုစကားပြောတယ်။ငါပြောလက်တဲ့ပြီးမှာပဲနေ။အဂရုပြည်ကိုမသွားနေအောင်ဒီမှာနေအောင်အဲ့ဒီဂေရာမြို့မှာနေအောင်ဒါနဲ့သူလည်းအစာခေါင်းပါခြင်းကြုံရပေမဲ့ဖခင်ရဲ့စကားကိုနားထောင်တော့အပြင်ဖခင်ခိုင်းတဲ့အတိုင်းပဲနေလိုက်တယ်။ဒါနဲ့သူမျိုးစေ့ကျဲတယ်၊တီးနှံစိုက်တယ်။အဲ့ဒီခါမှာဖခင်ကသူ့ကိုနော်အံ့ဩစရာကောင်းလောက်အောင်အစာခေါင်းပါတဲ့ကာလထဲမှာအစတရာရိတ်သိမ်းခွင့်ပေးတယ်။အစ30မဟုတ်နော်အစ30မဟုတ်ဘူးအစ60မဟုတ်ဘူးအစတရာတိုးပွားခွင့်ပေးတယ်။အစာခေါင်းပါတဲ့ပတ်ဝန်းကျင်မှာပါ။ဒါပေမဲ့ဖခင်ကိုအမိပြုတယ်ဖျားစကားကိုရွေးချယ်တဲ့ဣဇက်ရဲ့အသက်တာထဲမှာအစတရာတိုးပွားခြင်းကိုခံစားစီတာဖြစ်တယ်။အာမင်ဒီမှာရှိတဲ့ဂျန်စီလူငယ်တွေဒီကာလကျွန်တော်တို့အတွက်ခက်ခဲတဲ့ကာလဖြစ်ကောင်းဖြစ်မယ်။နော်တငယ်ချင်းတွေလည်းမတွေးရဘူး။ကြောင်းလည်းကောင်းအောင်မတက်ရဘူး။အမျိုးမျိုးကြုံတွေ့နေရမှာပါ။ဒါပေမဲ့ကျွန်တော်ပြောပြချင်တယ်ဂျန်စီ service ကိုတက်ဖို့ရွေးချယ်တယ်။ဘလို့အခြေအနေမျိုးမှာဖြစ်အခုချိန်မှာတငယ်ချင်းတွေကွာ PUBG ဆော့ရမှာ။ Mobile Legend ခုတ်ရမှာ။ဒီရည်ကိုမရွေးချယ်ဘဲနဲ့ဂျန်စီအစီအစဉ်ကိုကျွန်တော်တို့တက်ဖို့ရွေးချယ်တယ်။နှုတ်ကပတ်တော်ကိုနားထောင်ဖို့ရွေးချယ်တယ်။ဖခါကိုကိုးကွယ်ဖို့ရွေးချယ်တယ်။ဖခါရဲ့နှုတ်ကပတ်တော်ကိုဆံငတ်ဖို့ကျွန်တော်တို့ရွေးချယ်ကြတယ်။ကျွန်တော်ဆုတောင်းတယ်ဒီမှာရှိတဲ့ဂျန်စီလူငယ်တွေကြီးနေတဲ့လူငယ်တွေဖခါကိုရွေးချယ်တဲ့လူငယ်တွေဖခါတခင်ဘိတ်သိက်ခြင်းနဲ့ကောင်းကြီးမင်္ဂလာတက်ရောက်ပါစေလို့ကျွန်တော်ဆုတောင်းပေးတယ်။ဟာလေလုယာဟာလေလုယာဒီနေ့ကျွန်တော်တို့အဆုံးမှာကျွေးဝချင်းတွေခံစားခြင်းနဲ့ကျွန်တော်တို့ဘဝမှာလုံခြုံခြင်းတွေခံစားခြင်းနဲ့ကျွန်တော်တို့ဘဝမှာတိုးပွားခြင်းနဲ့အောင်မြင်ခြင်းတွေခံစားခြင်းနဲ့ဆိုရင်နေ့ရက်တိုင်းမှာအမှန်ကန်တဲ့ရွေးချယ်မှုကိုရွေးချယ်ပါပထမအချက်အနေနဲ့ကျွန်တော်တို့ရွေးချယ်တဲ့အခါမှာဖခင်တခင်မြင်ပြီးတော့ဖခင်တခင်စစ်ကြောပြီးစီရင်မယ်ဆိုတာကိုတတိယပြီးတော့ရွေးချယ်ပါဒုတိယတစ်ခုကျွန်တော်တို့ရဲ့အတွေးခေါ်တွေကျွန်တော်တို့ရဲ့တွေးနေတဲ့အရာတွေဖခင်ရဲ့အလိုတော်နဲ့ညီရလားမညီရလားဆိုတာကိုအမြဲတမ်းချင့်ချင်ပြီးတွေးပါဖခင်ရဲ့အလိုတော်နဲ့အညီပဲတွေးပါလို့ကျွန်တော်ခွန်အားပေးခြင်းနဲ့တတိယတစ်ခုဖခင်တခင်ကိုအမိပြုဖို့ဖခင်တခင်ထံမှမိခိုးဖို့ရန်အတွက်ရွေးချယ်ပါလို့ဒီမှာရှိတဲ့ညီကိုမောင်မတွေကိုပြောပြခြင်းနဲ့နောက်ဆုံးကြမ်းပိုက်တစ်ခုကိုဖတ်ပြီးတော့ကျွန်တော်အဆုံးသတ်ခြင်းနဲ့ဒေသနာကျမ်းအခန်းကြီး7နဲ့အငယ်7ဖြစ်ပါတယ်ဒေသနာကျမ်းအခန်းကြီး7နဲ့အငယ်7ငါနေ၍မပျော်နိုင်ဟုဆိုရသောကာလသည်မနီးဆိုသောကာလမရောက်မီယခုအသက်ပြိုစဉ်အခါပင်တဲ့ကိုဖန်ဆင်းတော်မူသောအရှင်ကိုအောက်မေ့လောအချိန်ကာလကအယံမြန်တာဖြစ်တယ်လူငယ်ဘဝဆိုတာခဏလေးပဲဖြစ်တယ်အကြာကြီးမဟုတ်ဘူးလူငယ်ဘဝဆိုတာခဏလေးဖြစ်တယ်ယ
ယခုအသက်ပြိုဆင်းအခါပင်တင့်ကိုဖန်ဆင်းတော်မူသောဘုရားသခင်ကိုတင့်ကိုဖန်ဆင်းတော်မူသောအရှင်ကိုအောက်မေ့ပါဒီမှာရှိတဲ့လူငယ်တွေကြည်နေကြတဲ့ဂျန်စီလူငယ်အားလုံးကိုကျွန်တော်ခွန်အားပေးခြင်းနဲ့ကျွန်တော်တို့ရဲ့လူငယ်ဘဝကိုတန်ဖိုးထားပါကျွန်တော်တို့ရဲ့လူငယ်ဘဝကိုဘုရားရဲ့အလိုတော်နဲ့အညီအသက်ရှင်ပါဒါဆိုရင်သင်ဟာပတ်ဝန်းကျင်မှာရှိတဲ့အခြားသောလူငယ်တွေနဲ့တူမှာမဟုတ်ဘူးသင်ရဲ့ဘဝဟာချီးမြောက်ခြင်းသင်ရဲ့ဘဝဟာကောင်းစားခြင်းတွေနဲ့ပြည့်တဲ့အသက်တာကိုသင်ပိုင်ဆိုင်ရမှာဖြစ်တယ်အာမင်ဟာလေလုယာကျွန်တော်တို့သူတို့ကအသက်တာတွေကိုခဏလောက်စက္ကန့်အနံ့ရောက်ကျွန်တော်ဆုတောင်းပေးခြင်းနဲ့ဒီမှာရှိတဲ့ညီကိုမောင်မတွေဒီနေ့ကျွန်တော်တို့ရဲ့တွေးတဲ့အရာတွေဘလို့တွေးနေလဲဆိုတာကျွန်တော်တို့ကိုကျွန်တော်တို့သိပါတယ်ကျွန်တော်နေ့ရက်စဉ်တိုင်းမှာကျွန်တော်တို့ဘာတွေကိုရွေးချယ်နေကြလဲဆိုတာကျွန်တော်တို့သိပါတယ်ကျွန်တော်ဒီနေ့ဖျားကိုအမိပြုတ်လက်သွာလာတာလားဒါမှမဟုတ်ရင်ကိုယ့်ရဲ့စိတ်ဆန္ဒအတိုင်းကိုယ့်ရဲ့ဉာဏ်ပညာနဲ့ကိုယ့်အလိုအတိုင်းပဲရွေးချယ်ပြီးသွာလာနေတာလားကျွန်တော်တို့သိပါတယ်ဖျားရှိမှကျွန်တော်တို့ပြောရအောင်ကိုရောရဲ့အလိုတော်အတိုင်းကျွန်တော်တို့အသက်ရှင်ခြင်းနဲ့ကျွန်တော်တို့ကိုရောရဲ့အလိုတော်ကိုရွေးချယ်နိုင်တဲ့သူတွေဖြစ်စေပါဟာလေလုယာကဘာဦးမှာကျွန်တော်ဆုံးရှုံးသွားတဲ့အရာတွေဒီနေ့အာဒံနဲ့အေဝဆုံးရှုံးသွားတဲ့အရာတွေအာဒံနဲ့အေဝအားဖြင့်ကြရှုံးသွားတဲ့အရာတွေဘုရားသခင်ကပြန်ပေးခြင်းနဲ့ဒီနေ့သင်ဟာခရစ်တော်ကိုယုံကြည်ပြီးတဲ့နေ့ကစပြီးအရာအားလုံးဆုံးရှုံးတဲ့အရာအားလုံးကျွန်တော်တို့ restore လုပ်ပြီးသားဖြစ်တယ်ဒါကြောင့်ကျွန်တော်စက္ကန့်စီခြင်းနဲ့ hallelujah ဘုရားရှိခိုးမှာကျွန်တော်တို့ပြောလိုက်ယုံပဲဖြစ်တယ်ကျွန်တော်တို့ယုံကြည်ခြင်းနဲ့ပြောလိုက်တာနဲ့ဘုရားသခင်ကသင်အသက်တာထဲမှာအားလုံးတော့အခွင့်အာဏာကောင်းကြီးမင်္ဂလာတွေကိုပြန်လည်ပြီးတော့အနင်းပေးမှာဖြစ်တယ်